အစ္စရေးနဲ့ပါလက်စတိုင်းတို့တနိုင်ငံနဲ့တနိုင်ငံလူအခွင့်အရေးများကိုအပြန်အလှန်လေးစားတဲ့ကြောင်းညှိနှိုင်းပြန်ပြေးရေးမှုဟောင်းအကြံပေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ငြိမ်းချမ်းရေးရရှိဖို့အတွက်ဆိုရင်အစ္စရေးနဲ့ပါလက်စတိုင်းတို့ဟာနှစ်ဖက်စလုံးမှာလူသားများသိရှိခြင်းနဲ့လူမျိုးချင်းဆိုင်ရာရပိုင်ခွင့်များကိုအတိအမှတ်ပြုရန်လိုအပ်ကြောင်းအစ္စရေးတစားခံညှိနှိုင်းရေးမှူးဟောင်းကပြောပြသွားပါတယ်။ဂါရှွန်ဘက်စကင်ဟာ2013ခုနှစ်မှာအစ္စရေးစစ်သားတယောက်လွတ်ပေးရတော့ဟာမတ်စ်တို့နဲ့အကျဉ်းသားလဲလှယ်ရေးကိုညှိနှိုင်းပေးမှုပြီးရင်းဆွေးနွေးမှုဟာအပြတ်အခတ်ရက်စဲဖို့ရာမအောင်မြင်ခဲ့ပါဘူး။ဂျေရုဆလင်မှာ CGTN နဲ့ဘက်စကင်ကပြောကြားရမှာပြည်ပခါကြောင့်နှစ်ဖက်စလုံးအပေါ်တက်ရောက်မှုတွေနဲ့ငင်းချမ်းရေးလာရာကိုဆွေးနွေးသွားပါတယ်။ Israel ဘက်ကကြည့်မယ်ဆိုရင်ဂျူးလူမျိုးတွေရဲ့တော့အထိကိခံရဆုံးအဖြစ်အပျက်ဖြစ်ခဲ့တာဖြစ်ကြောင်း Israel ကောက်ကွယ်ရေးအားနည်းချက်ကပြည်သူတွေရဲ့တော့ဘေးကင်းလုံခြုံမှုမရှိဘူးလို့ခံစားရစေကြောင်းဟာဟာတနိုင်ငံလုံးစိတ်ပိုင်းဆိုင်ရာကိုထိခိုက်စေချောင်းဘက်စကင်ကပြောပြသွားပါတယ်။ပါလက်စတိုင်းဘက်ကကြည့်မယ်ဆိုရင် 1948 နောက်ပိုင်းအစိုးရဆုံးထိခိုက်ပျက်စီးထားပြီးဂါဇာမှာတိုက်ခိုက်ခံနေရတာတွေကပြီးခဲ့တဲ့၃ပတ်အတွင်းလူ130ကျော်သေဆုံးထားကြောင်းအစ္စရေးမှာရှိတဲ့ဂျူးတွေနဲ့အာရဗ်တွေကအပြန်အလှန်ကြောက်လန့်နေကြကြောင်းဆိုပါတယ်။တနိုင်ငံနဲ့တနိုင်ငံလူအခွင့်အရေးတွေကိုအတိအမှတ်ပြုဖို့ညှဉ်းဆန်နေကြမယ်ဆိုရင်ပြိပခအဆုံးသတ်မှမဟုတ်ဘူးလို့ညှိနှိုင်းပြန်ပြေးရေးသမားဟောင်းကအလေးပေးပြောကြားလိုက်ပါတယ်။ Israel တွေကလည်းအခြားလူတွေကိုပိတ်လောင်ထားပြီးငြိမ်းချမ်းရေးလုပ်ယူလို့မရဘူးဆိုတာသဘောပေါက်တဲ့ကြောင်းလူတွေရဲ့လူမျိုးခွင့်ကိုပိုင်ဆုံးဖြတ်ခွင့်တွေကိုပိတ်ပင်ပြီးမှငြိမ်းချမ်းရေးလိုချင်လို့မရကြောင်းပါလက်စတိုင်းတွေကလည်းအစ္စရေးတွေတည်ရှိနေထိုင်ခွင့်ကိုအတိအမှန်မပြုနိုင်ရင်ဆက်လက်ပြီးတိုက်ခိုက်နေရအောင်မှဖြစ်ကြောင်းပြောကြားသွားပါတယ်။နှစ်ဖက်စလုံးမှာလက်တင်ခံနိုင်မဲ့အကြောင်းအရာကနေစတင်တင်ကြောင်းဒီမှာပြစ်ပြတ်သားတွေကိုအားလုံးကမှတ်မိနေမှာဖြစ်ကြောင်းမျိုးဆက်တစ်တွေအနေနဲ့ရှေ့ကိုသာရှေ့ရှုပြီးအနာဂတ်မှာဘယ်လိုအတူတကွနေထိုင်နိုင်မလဲဆိုတာကိုဦးစားပေးတင်ကြောင်းဆိုပါတယ်။အော်တိုဘာ9ရက်နေ့ကစလိုက်တဲ့အစ္စရေးပါလက်စတိုင်းပြည်ပခါအတွင်းအစ္စရေးတို့ကဂါဇာကိုတိုက်ခိုက်ရာပါလက်စတိုင်း 8,000 ကျော်သေဆုံးထားပြီး 2,000 ကျော်ဒဏ်ရာရက 2,000 ကျော်ပျောက်ဆုံးနေတယ်လို့ဂါဇာရှိပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနကဆိုပါတယ်။အစ္စရေးဘက်ကတော့ 1,500 ကျော်သေဆုံးထားကြောင်းတနင်္လာနေ့ကထုတ်ပြန်ကြေညာထားပါတယ်လို့သိရပါတယ်ရှင်။